ဘယ်လက်နဲ့ပဲကန်လှမ်းမမီနိုင်တော့ဘူးချစ်တော်သူကဟိုးအဝေးကြီးမှာချစ်တယ်ဆိုတာကငီးကြည့်နေခွင့်ရရုံလေးပေါ့မင်းကကိုယ့်ကြပြတွေကမြစ်တစင်းကိုနှလုံးသားတွေကပန်းလေးတစ်ပွင့်လန်းလန်းဆွတ်ဆွတ်ပွင့်ယုံနဲ့ကိုကပြုံးနေတတ်ခဲ့ဘဝကကော်ဖီခါတစ်ခွက်ဆိုရင်မင်းကရှိုးရှင်းကြားလုံးလေးတစ်လုံးဖြစ်မယ်ဘဝကတဲခန္ဓာရဆိုရင်မင်းကအိုအေးစစ်လေးပေါ့ကိုပြုံးတွေကိုအယောင်ရှက်တပေးတဲ့ပကြီးဆုပ်ရှက်လှလှလေးဟာမင်းဖြစ်နေခဲ့တာပဲမင်းကလားမင်းဆိုကိုကကြဲတစင်းဖြစ်ရှင်နဲ့မင်းရက်ဆိုရက်မင်းနေဆိုနေရှန်ရင်ကြံနေရစ်မှာမို့ကိုကပါလေးအမြဲတမ်းပျော်နေစေချင်ပါရဲ့အချစ်ဆိုပြီးအတ္တတသေးလေးတောင်မရှိခဲ့ခက်ရဲ့အပြုံးလေးတွေနဲ့တူမင်းအတွက်ကိုကအတောက်ပဆုံးကျဲကလေးဖြစ်ပေမယ်ဂီတရီ